ချွန်းလားဆိုင်ကွာဒီဖလုတ်တိခေါင်အိထာကနောင်းခေါင်ဆုခလိတကောင်ခေါင်ဆုခလိယရနာထုံပြတောင်းပေါထောင်းဝေချစ်ချစ်နောင်ထောနွေတောင်းထောဝိပဿနာနောဦးလနေယောမာဘဝေကဲကောဒီကဲမချဆွန်ချဘုတ်ချနောဦးအော်လေကိုချိတ်ပေါန်တဝေါန်ခေါ်မောင်ကျော်ဝါစကန်ဒီဂါနောင်ကူလူအဖုံမမပူကျွေတဲ့နော်မဘဝိသေသိပါင်ကိုအော်ခေါ်စုကလက်တဝေါန်ခေါ်မောင်ကျော်တိုက်ပွဲစိတ်ထလက်ခွိုင်အမဂါနောင်ထဲ့မွင်ကိုစိတ်ထလက်ခွိုင်မောင်ကျော်နေထုံးတင်ဒီဂါနောင်အတီင်ကိုစိတ်ထလက်ခွိုင်ဂါနောင်တော်ကာကဲအော်တော်ထိုင်အသီးဖူးလီမောင်ကျော်ခင်ဆွေဒီအမဂါနောင်ဤကန်င်ကိုမောင်ကျော်အကောလေအမဂါနောင်မွန်ချေဩထောထိုင်အသိဖုခွစောအသိဒီအမနောင်အခိမဘဝေအသိမူဖာအကောင်တဲ့နောဟုအသိလက်ချိပါစီလောအလောခလူတဝေါဖုခလူနောဟုမဘဝေသေသိပါဩလိပြတဝေါပြောကောပကအကောလွေတဲ့နောဘံဘဝေလက်သိလာပါင်ကိုတော်ဩလိပြတဝေါမောင်ကျော်အုတ်စိန်နောမဘဝေရေလာပါင်ကိုအလီကုထမိတ်တဝန်လခေါ်ကနောင်နောင်ပဲနောမဘဝိလက်သိလလပါစီလော့ဆိုင်ချင်းအောင်တော်နွေဆောင်တော်ဝိပဿနာနောဦးမဘဝိချဘုတ်ချာလောက်ချိတ်ကူရဒီဆိုင်ပင်နသိသာဩသူတော့ပိုင်လာဒါဝိနောက်ချာစုဘောသာစုဘောဒါဝိပင်နသိသာဖြူဖတ်တန်တော်သူထုံဒါဝိဖလဖလဆိုင်ခမလုံးစေမနီကြီးဝါစေလောက်ချိတ်ဆိုင်နသိအိမ်မှာဘုရားသာစီကြိုက်ဘူးနသိခလန်ဒုတ်တန်ဒီမောင်နေတော်ဖျားစောသားနောနသိမဘုံနီကူဝတီလဟောအကဲတော်ဗုဒ္ဓဖျားသဖူးလကကနောဦးဟလီအကြပသာပြမသိရနောဦးအေချစ်နောင်ထောဝိပဿနာမှာဟမသိရခုကျွန်ဟမဘာချစ်နောင်ဝိပဿနာထောကူဝတီလောဆိုင်အေမွဲကြိုက်ဘူးချစ်နောင်ခလောက်တိုက်အေးတဲကြိုက်ဘူးချင်းအောင်တော်ဝိပဿနာမဏိကြီးဝါတဲ့လောက်ချေကောင်ဟမဘုတ်ဖြီးကြိုက်ဘူးပါရမီထောထောင်းအခိုက်ဩဟမချင်းအောင်ပါလက်ကြာယူမဲကြီးနောင်ကြားတော့နော်ဟမချင်းအောင်နီးထိုင်ဟမနီပသာထောလက်အကြီးနောင်ထိတ်ချရောက်ဆိုင်အနောအဲ့ချက်တော်မဏိကြီးဝါလောက်ချေကူဝါဒီဆိုင်ခေါင်ဆုခလိတကောင်ခေါင်ဆုခလိယရနာထုံဖြာတာပေါန်ထောင်းဝေးလနေနေပလောင်ပတုံလောင်ချင်းအောင်ထောနွေဆောင်ထောယူနောဦးအော်လိခောင်းရိုင်မွဲကြီးအော်လိခောင်းတွဲမွဲကြီးတကခမလို့အဲ့ချက်ထော်လောက်ချိတ်နေသိမဘုံလောင်ပါအခုကျွန်တော်ဟခောင်းစုလေးတဝန်ချတဲ့ကြိုက်ခုတ်ကြိုက်တာပါနေသိတူးမလို့အလောင်းခိုင်းထားနေသိမဘုံစုံပါထော်ယူနော်ဦးလကကစာပြူဖတ်တဲ့အော်ဝေးဘုဒ္ဓဖျာစလီပောင်းစုခလိနော်ဦးနိဒါဝိဖလေဖလေနော်ဟခောင်းစုခလိတဝန်ချတဲ့အဆုတုံးပေါ်တာညာထရာဖြူဝေးနေသိစီလို့နဲ့အော်မောင်းချုံခလိုင်းတော့ပိုင်လာကူဝါဒီဆိုင်